ဟာလီဒီကနေတုတ်တန်ကိုအခြေခံ၍ဦးစင်းရဲကိုရှေ့သွားမပြုသူဆိုတဲ့တရားဒေသနာဖြစ်ပါတယ်။ကာရဘာမှာအရှင်မဟာကစီဟာအဝန်တိတ်တိုင်းကုလကရမျိုးတောင်ကဘာပြတ်မှာတရင်သုံးနေတော်မူတဲ့ဒီကမှာဟာလီဒီကနေတဲ့ကျွဲကအရှင်မဟာကစီထံကိုချင်းကပ်ပြီးယုဒေစွာရှိခိုးပြီးတဲ့အခါမှာ တခုတော့နေရာမှာထိုင်နေပြီးတော့ဒီစကားကိုရှောက်တယ်။ရှင်ဖျားအတ္တကဝဲနိုင်လာတော့မာဂန္ဒီယပြဒနာမှာအမြဲနေရာအင်ကိုပယ်ပြီးတော့ယာယီအင်ဒီဟူသောတိယမရှိသောယွာ၌အကျွမ်းဝင်မှုတို့ကိုမပြုသောကာမရူမကင်းစိတ်သောဝုကိုရှေသွားမပြုသောယဟန်သည်လူတို့နှင့်ညှင်းခုံ၍စကားပြောမှုကိုမပြုရလို့ ဤစကားကိုမြတ်စွာဘုရားဟောတာပါလေဖျား။အရှင်ဖျားမြတ်စွာဘုရားအကျဉ်းဟောထားသောဤစကားဤအကျယ်အနက်ကိုအဘယ်သို့မှတ်ရပါမည်နည်းဖျားလို့လျှောက်တယ်။ဤကမှာအရှင်မဟာကစီမထေရကပြန်ပြီးတော့ဖြေကြားတာကတကြွယ်ဖောက်ပြန်မှုယုတ်တတ်သည်တိမှုဝိညာဉ်၏အိမ်ကြီး၏ဖောက်ပြန်မှုယုတ်တတ်၌ တတ်မှတ်မှုဖြင့်ဖွဲ့ဆက်နေသောဝိညာဉ်ကိုမူကအိမ်ဟူသောတရားရှိဟုဆိုရပေတယ်။တကြွယ်ခံစားမှုဝေဒနာတတ်သည်တိမှုဝိညာဉ်၏အိမ်ကြီးတယ်။ခံစားမှုဝေဒနာတတ်၌တတ်မှတ်မှုဖြင့်ဖွဲ့ဆက်နေသောဝိညာဉ်ကိုမူကအိမ်ဟူသောတရားရှိလို့ဆိုရတယ်။မှတ်သားမှုတင်ညာတတ်သည်တိမှုဝိညာဉ်၏အိမ်ကြီးတယ်။ မသားမှုတင်ညာတတ်မှာတတ်မှတ်မှုဖြင့်ဖွဲ့ဆက်နေသောဝိညာဉ်ကိုမူကအိမ်ဟူသောတရားရှိတယ်လို့ဆိုရတယ်။ပြုပြင်းမှုသင်္ခါရတတ်သည်တိမှုဝိညာဉ်၏အိမ်ကြီးတယ်။ပြုပြင်းမှုသင်္ခါရတတ်၌တတ်မှတ်မှုဖြင့်ဖွဲ့ဆက်နေသောဝိညာဉ်ကိုမူကအိမ်ဟူသောတရားရှိဟုဆိုရတယ်။တကြွယ်ဤသို့လျှင်အမြဲနေရာအိမ်ဟူသော တရားရှိသူဖြစ်တယ်လို့အဲ့ဒီလိုပြန်ပြီးတော့ဖြေကြားပြီးတော့တကြွယ်အဘယ်သို့လျှင်အမြဲနေအိမ်ဟူသောတရားမရှိသူဖြစ်သည်နေဖောက်ပြန်မှုယုတ်တတ်၌စိတ်ဤတရားအမှားနှလုံးသွင်းရာကိဉ္ဝရာဖြစ်ကုန်သောလူခြင်းမှုဆွဲမှတ်မှုနှစ်သက်မှုတတ်မှတ်မှုကဲ့ရောက်မှုဆွဲလမ်းမှုတို့ကိုမြတ်စွာဘုရားသည်ပေးအပ်ကုန်ပြီ။ အမြင့်ရင်ကိုအကျွမ်းမဲ့ဖြတ်အပ်ကုန်ပြီ။နှုတ်ပြီးသောထမ်းပင်ရာကဲ့သို့ပြုတ်အပ်ကုန်ပြီ။နောက်တစ်ပတ်မဖြစ်ခြင်းကိုပြုတ်အပ်ကုန်ပြီ။နောင်အခါဖြစ်ပေါ်ခြင်းသဘောမရှိပေ။ထို့ကြောင့်မြတ်စွာဘုရားကိုအမြဲနေဟူသောတရားမရှိသူလို့ဆိုရတယ်။ဒီအတိုင်းပဲခံစားမှုဝေဒနာတတ်နိုင်၎င်းမှတ်သားမှုတင်ညာတတ်နိုင်၎င်း ပြုပြင်းမှုသင်္ခါရတတ်နိုင်၎င်းတိမှုဝိညာဏတတ်နိုင်၎င်းစိတ်ဤတရားအမှားနှလုံးသွင်းရာကိဉ္ဝရာဖြစ်ကုန်သောလူခြင်းမှုဆွဲမှတ်မှုနှစ်သက်မှုတတ်မှတ်မှုကဲ့ရောက်မှုဆွဲလမ်းမှုတို့ကိုမြတ်စွာဘုရားသည်ပေးအပ်ကုန်ပြီ။အမြင့်ရင်ကိုအကျွမ်းမဲ့ဖြတ်အပ်ကုန်ပြီ။နှုတ်ပြီးသောထမ်းပင်ရာကဲ့သို့ပြုတ်အပ်ကုန်ပြီ။ နောက်တစ်ပတ်မဖြစ်ခြင်းကိုပြုအပ်ကုန်ပြီ။နောက်ခါဖြစ်ပေါ်ခြင်းသဘောမရှိကုန်။ထို့ကြောင့်မြတ်စွာဘုရားကိုအမြဲနေရအိမ်ဟူသောတရားမရှိသူလို့ဆိုရတယ်။တကြွယ်ဤသို့လျှင်အမြဲနေအိမ်ဟူသောတရားမရှိသူဖြစ်ရပေတယ်လို့ပြန်လည်ရှင်းပြတယ်။အဲဒီတော့ယုတ်ဝေဒနာသင်ညာသင်္ခါရဝိညာဏဆိုပြီးတော့ ခန္ဓာ၅ပါးရှိတဲ့နေရာမှာယုတ်တ္တမှာတိမှုဝိညာဉ်ရဲ့ယုတ်ကိုတည်ခြင်းဆိုတဲ့သဘောအပြင်အဲ့ဒီယုတ်တ္တဟာတိမှုဝိညာဉ်ရဲ့အိမ်ကြီးနေတယ်။နောက်တစ်ခါဝေဒနာမှာလည်းပဲဒါကိုဝေဒနာလို့တည်တဲ့ဝိညာဉ်ရှိတယ်။အဲ့ဒီမှာဒီဝေဒနာကတိမှုဝိညာဉ်ရဲ့အိမ်ကြီးနေတယ်။
မှတ်သားတဲ့တင်ညာအစုတင်ညာမှလည်းပဲအဲ့ဒီတင်ညာကိုဝိညာဉ်ကသိတယ်ဒီတော့တင်ညာတတ်ဟာတိမဝိညာဉ်ရဲ့အိမ်ကြီးတယ်နောက်တကစေစောတတ်တဲ့သင်္ခါရတတ်ရှိတယ်သင်္ခါရတရားတွေကိုလည်းဒီဝိညာဏတတ်ကသိတယ်ဒါကြောင့်မလို့သင်္ခါရတတ်ဟာတိမဝိညာဉ်ရဲ့အိမ်ကြီးနေတယ်အဲ့ဒီဝိညာဉ်ကိုကြတော့သင်္ခါရတ္တမှာတတ်မှတ်မှုဖြင့်ဖွဲ့ဆက်နေသောဝိညာဉ်ဖြစ်တဲ့အခါမှာသင်္ခါရတ္တဟူသောအိမ်ဆိုတဲ့တရားရှိတဲ့အရာလို့ခေါ်ရတယ်။ဒီတော့ရုပ်မှာတတ်မှတ်မှုနဲ့ဖွဲ့ဆက်နေတဲ့သိစိတ်ဝိညာဉ်ရှိမယ်။အဲ့ဒီရုပ်ကိုတတ်မှတ်မှုနဲ့ဖွဲ့ဆက်နေတဲ့ဝိညာဉ်ကိုကြတော့သူဟာအိမ်ဟူသောတရားရှိတဲ့တရားလို့ခေါ်ရတယ်။သူရဲ့အိမ်ကတော့ရုပ်တက်ပဲဝေဒနာမှာလည်းဒီတိုင်းပဲခံစားမှုဝေဒနာကိုတတ်မှတ်မှုနဲ့ဖွဲ့ဆက်နေသောတိမှုဝိညာဏဖြစ်လာပြီဆိုရင်အဲ့ဒီတိမှုဝိညာဏမှာဆိုတာကခံစားမှုဝေဒနာတတိဟူသောအိမ်ဟူသောတရားရှိတဲ့တရားလို့ခေါ်ရတယ်အဲ့တော့ဝိညာဏမှာသူ့မှာအိမ်ရှိတယ်သိစိတ်မှာအိမ်ရှိတယ်သိစိတ်ကအိမ်တွေကတော့ရုပ်ဓာတ်ခံစားမှုဝေဒနာဓာတ်မှတ်သားမှုတင်ညာဓာတ်ပြီးရင်စေစုံမှုသင်္ခါရဓာတ်ပြုပြင်မှုသင်္ခါရဓာတ်ဆိုပြီးတော့ရှိတယ်အဲ့ဒီဓာတ်သဘောတွေကိုသိစိတ်ကသိတယ်သိတဲ့နေရာမှာလဲတတ်မှတ်မှုနဲ့ဖွဲ့ဆက်ပြီးတော့သိတယ်တတ်မှတ်တဲ့တဏှာရာဂနဲ့ဖွဲ့ဆက်ပြီးတော့သိတယ်ဒါဆိုရင်ဒီဝိညာဏကိုယုတ်တည်းဟူသောအိမ်ရှိတဲ့တရားဝေဒနာတည်းဟူသောအိမ်ရှိတဲ့တရားတင်ညာတည်းဟူသောအိမ်ရှိတဲ့တရားသင်္ခါရတည်းဟူသောအိမ်ရှိတဲ့တရားအိမ်ဟူသောတရားရှိတဲ့တရားလို့ဆိုရတယ်ဒါကြောင့်မလို့အငြင်းနေရအိမ်ဟူသောတရားရှိတဲ့သူဖြစ်သွားတယ်နောက်တစ်ခါအဲ့ဒီအငြင်းနေအိမ်ဆိုပြီးတော့တရားမရှိတဲ့သူအဖြစ်ကဘယ်လိုမျိုးရောက်နိုင်တယ်လဲဆိုတော့ဖောက်ပြန်တတ်တဲ့ယုံမှာစိတ်ရဲ့တရားအမားနှလုံးသွင်းရာကိန်းဝေရာဖြစ်ကုန်တဲ့လိုချင်မှုတို့ဆွဲမှတ်မှုတို့နှစ်သက်မှုတို့တတ်မှတ်မှုတို့ကြိုက်ရောက်မှုဆွဲလန်းမှုတို့ကိုပယ်ရတဲ့ပုံကိုရှိမယ်ဖောက်ပြန်တတ်တဲ့ယုတ်ထက်မှာလိုချင်မှုမရှိဘူးဖောက်ပြန်တတ်တဲ့ယုတ်ထက်ကိုဆွဲမှတ်မှုမရှိဘူးယုတ်ဟာဖောက်ပြန်တတ်တဲ့သဘောလေးဖြစ်တယ်အကြောင်းရှိရတာဖြစ်ရအကြောင်းချုပ်ရင်ချုပ်တတ်သောတရားဖြစ်တယ်ဖြစ်ပြီးရင်ပြတ်တဲ့အတွက်ကြောင့်အမြဲသောတရားသာဖြစ်သောကြောင့်လိုချင်မှုမရှိတော့ဘူးအဲ့ဒီယုတ်မှာဆွဲမှတ်မှုလည်းမရှိဘူးအဲ့ဒီယုတ်မှာနှစ်သက်မှုလည်းမရှိဘူးအဲ့ဒီယုတ်မှာတတ်မှတ်မှုလည်းမရှိဘူးဒီယုတ်ကိုကြိုက်ရောက်မှုလည်းမရှိဘူးဆွဲလန်းမှုလည်းမရှိဘူးဒါဟာအဲ့လိုတရားတွေကိုမြတ်စွာဘုရားကပယ်ထားပြီဘုရားရှင်တဲ့တကွာမြတ်စွာဘုရားတရားတော်အတိုင်းလိုက်လံကြင့်ကြံတဲ့သူတော်ကောင်းများသည်လည်းယုတ်တတ်မှာဒီလိုလိုချင်မှုဆွဲမှတ်မှုတို့ကိုပယ်ထားကြတယ်ဘုရားရှင်သည်အဲ့ဒီလိုချင်မှုဆွဲမှတ်မှုတို့ကိုအမြင့်ရင်းကနေအကျွမ်းမဲ့ဖြတ်ပြီးပြီနှုတ်ပြီးသားထမ်းပင်ရာလိုဖြစ်သွားပြီနောက်တစ်ဖန်မဖြစ်ခြင်းကိုပြုထားပြီးပြီ။နောင်ခါဖြစ်ပေါ်ခြင်းတဘောမရှိတော့ဘူး။ဒါကြောင့်မြတ်စွာဘုရားကိုအမြဲနေအိမ်ဟူသောတရားမရှိတဲ့သူလို့ခေါ်ရတယ်။ဒီလိုပဲမြတ်စွာဘုရားလမ်းကြောင်းအတိုင်းလိုက်လံကျင့်ကြံတဲ့အက္ခတာဝကများ၊မဟာတာဝကများ၊ပဂတိတာဝကများဘုရားရှင်ရဲ့တရားတော်အတိုင်းကျင့်ကြံ၍ရုတ်တမလိုချင်မှုဆွဲမှတ်မှုနှစ်သက်မှုတွေကိုပယ်တဲ့ပုဂ္ဂိုလ်မျိုးတွေဟာအမြဲနေအိမ်ဆိုတဲ့တရားမရှိတဲ့သူတွေဖြစ်ကြတယ်ဒီတိုင်းပဲခံစားမှုဝေဒနာပေါ်ရင်လည်းပဲသာမန်အားဖြင့်တော့ငါဝေဒနာဒီခံစားတာကငါကိုယ်တိုင်ဖြစ်တယ်အဲ့ဒီခံစားတာကငါရဲ့အတ္တကောင်အတ္တကောင်ပဲလို့စွဲနေတဲ့နေရာမှာအဲ့ဒီလိုမစွဲတော့ဘဲနဲ့ဒီဝေဒနာတတ်မှာပဲဝေဒနာဆိုတာလေအကြောင်းရှိပြီးပေါ်လာတော့တရားဖြစ်တယ်အကြောင်းချုပ်ရင်ချုပ်သောတရားဖြစ်တယ်။မမြဲသောတရားသာဖြစ်တယ်လို့မြင်တဲ့အတွက်ကြောင့်မလို့ဝေဒနာတတ်မှာ
Lojimu, Swemamu, Nitamu, Tamamu, Sare de Arigo, Yaswa Piaga, Bed Hare. Ari Lobe Payashin here, Devi Tawakato delay, Bejare, Dilo Pename Solution, Eri Poco Nyogo, and ye ne a hudo, Tia Mashire Dulu, Soyare. Madame Utinya, Sezomu, Tinkara, Timu, Winyana. Tidiari Aloma, Kanangaba Diaroma, Say a dia, a man alone duenya, Gainwaya, Picondo, Lujemu, Swemamu, Netamu, Damamurego, Bejare, Piane de Gua, Yaswabia, you to eat our gamyadi, Bejare, Erago, a rat a mapin, a dream, Piachabi, no bido, Tambia ghetto, Pujare, now the Pamma Pichengo, Pujare. Now, a car people gentle, machijare a karma. That's why Piago, a mienia, a hudo tia machidulo, so yare. Dilove. That's why we are hojare, the alanjong dine chinja yue, canangavarune, pata yue, netamu, damamu, kayamu, swalamurego, pay nine de poku, mandabiaha, a mienia, a hudo tia machire to repichare. Kanangavane Badalu, Nazo Emeshi, Tuzo Emeshi Robe, Naosa Mahogu, Namahogu, Na Adamahogulu, Amandain, Nienwajare Pokuri, Pite Adwe, Damamu Danago, Payetat Tanainto, Pokumia Pietwajare, Yahi Ain Sore, Zakaye, a tape caro, Ruba Yong Sore, a sin, Tata Yong Sore, a thumb, Kanda Yong Sore, a nun, Rata Yong Sore, a yata, Put a bayon sore, a tea a tree ayon, Tama yon di hudo, a tree a chan ayon. Eri ayon de yari ne patabi. Di ayon de yari ma. Patama, ruba yon di hudo, Gileda pitchon, ya yi a ma. Gileda piana, puesa du rogo, ya yi a hudo, tia shire dulu so yare. Biro, a sin ruba yongo. กิเลสตาผิดจ้องยายีเอ็งลุชมากิสีมะเถชินบาเรอะริยายีเอ็งผิดเตอสังรูปายงมากิเลสตาริเปญ่นแหน่พั่วสัตเตตุမျိုးริชีเตอสังรูปายงเนี่ยปัตตะภิอภิสาผิดเตโทมนัตตาผิดเตกิเลสตาริปวาเรอสังรูปายงโกจีปิ๊ดรอโลภะผิดเตโทธะผิดเตโมหะผิดเตมานะผิดเต ปกุ๋ยซวยตัตวะซวยโนเนี่ยดิฐิผิดเตสติผิดอสังรูปายงโกอจองอยู่ภิกิเลสตาริเปญ่นพั่วสัตละเมซวยเองไอ้ปกุ๋ยโกรูปายงดิหูโดยายีเอ็งหูโดติยาชิเดตุโลซวยอะเรอตันดิหูโดตัตถายงมาไลติอไตเบอตันโกนาถองภิรอกิเลสตาริโกปวาเรถ้าจังอตันดิหูโดตัตถายงหากิเลสตาผิดจอง Yayi ain. Eri Yayi ain go a chong you biro. Atan na tong bi. Gile da re ne. Pian na. Puesate boko go. Yayi ain hudo. Dia shi re du lu. Koyare. Anan re ne bata lule. Ti kana yong di hudo. Anan ha. Gile da pchichong. Yayi ain. Eri anan go shu biro. Gile da re buame. So yen o. Eri du go. Anan kana yong di hudo. Yayi ain hudo tia shi re du lu koyare. A yadari pite. Cho chin pan ka ngan sasore. A yadari shabo yaulare aka. Ti a yadari wu a chong jubi. Gile dari pian nan puesa lame soyen. Rada yon di hudo. Yayi ain hudo tia shi re du lu koyare. A ti dwe puta ba yon dwe ne. Ti dwe kain dwe re ne yamale. Gileda piana puesta da turego, yayi ain hudo, tia shire dulu koyare. Dwayne, jane yene, tama yoni hudo, the bodiaro male. Tarine patabi, gileda, piana puesta man, so yeno. Tama yoni hudo, yayi ain sore, tia shire dulu koyare. Tago, yayi ain hudo, tia shidu pite, lu, shema gizima tenya, shembiaro mure. Hello, Yayi ain hudo tia machida tuga, bello poco mule. Ruba yon di hudo, Yayi ama.
ကိလေသာပြန့်နှံ့ဖွဲ့ဆံမှုတို့ကိုမြတ်စွာဘုရားသည်ပယ်အပ်ပြီးအမြင့်ရင်းကိုအကျွမ်းမဲ့ဖြစ်အပ်ပြီးနှုတ်ပြီးသောထမ်းပင်ရာကဲ့သို့ပြုအပ်ပြီးနောက်တစ်ပံမဖြစ်ခြင်းကိုပြုအပ်ပြီးနောင်အခါဖြစ်ပေါ်ခြင်းသဘောမရှိပေ။ဒါကြောင့်မြတ်စွာဘုရားကိုယာယီအိမ်ဟုသောတရားမရှိတဲ့သူလို့ဆိုရတယ်။အတန်ဒီဟုသောတတ္တယုံအနန္တိဟုသောကန္တာယုံအယတာဒီဟုသောရတ္တယုံအထိတွေ့အာယုံဒီဟုသောဘုဒ္ဓဘာယုံအတွေ့ကြံအာယုံဒီဟုသောဓမ္မယုံဆိုတဲ့ဒီယာယီအိမ်တို့မှာကိလေသာပြန့်နှံ့ဖွဲ့စမှုကိုမြတ်စွာဘုရားကဘယ်အပ်ပြီးအမြင့်ရင်းကိုအကျွမ်းမဲ့ဖြတ်အပ်ပြီးနှုတ်ပြီးသောထမ်းပင်ရာကဲ့သို့အပြုအပ်ကုန်ပြီးနောက်တစ်ပတ်မှဖြစ်ခြင်းကိုပြုအပ်ပြီးနောင်ကဖြစ်ပေါ်ခြင်းသဘောလည်းမရှိတော့ဘူးဒါကြောင့်မြတ်စွာဘုရားကိုယာယီအိမ်ဟုသောတရားမရှိတဲ့သူလို့ဆိုရတယ်ဒီနေ့အတူပဲဘုရားရှင်ရဲ့တပည့်သားဝါကားတို့ဒီလေဒီယာယီအိမ်တွေနဲ့ပတ်သက်ပြီးအာယုံတရားတွေအပေါ်မှာကိလေသာမပွားအောင်လို့အကျွမ်းမဲ့ဖြတ်အပ်ပြီးဆိုလို့ရှိရင်ယာယီအိမ်ဟူသောတရားမရှိတဲ့သူတွေပါပဲဒီလိုနဲ့အရှင်မဂ္ဂစီမထေရမြတ်ကတကြွယ်အဘယ်သို့လင်ရွာ၌အကျွမ်းဝင်မှုရှိသူဖြစ်သနည်းတရားနယ်ပယ်မှာဆိုပေမဲ့တရားအသားမတက်နိုင်ကြတရားမရနိုင်ကြဖြစ်မှုဟာရွာ၌အကျွမ်းဝင်မှုရှိတဲ့သူတွေဖြစ်နေလို့လည်းဖြစ်တယ်။အဲ့လိုလူမျိုးတွေကအချို့သူတွေလူတို့နဲ့ပေါင်းသင်ပြီးတော့နေတယ်။လူတို့နဲ့အတူတကွသဟနန္တိဆိုတဲ့နှစ်သက်ချင်းအတူတကွရှိတယ်။ပြီးလို့ချင်းသဟတော်ကီလူတွေမှာစိုးရင်ချင်းရှင်သူပါရောပြီးတော့စိုးရင်တက်တယ်။တကွစိုးရင်ချင်းရှိတယ်။လူတို့ချမ်းသာကြရင်ချမ်းသာတယ်လူတို့ဆင်းရဲရင်ဆင်းရဲတယ်ကိစ္စကြီးငယ်တွေဖြစ်လာတဲ့အခါမှာလဲအဲ့ဒီကိစ္စကြီးငယ်တွေမှာကိုယ်တိုင်အားထုတ်ခြင်းကိုရောက်တယ်ဒီလိုလူမျိုးကိုရွာ၌အကျွမ်းဝင်မှုရှိတဲ့သူလို့ခေါ်ရတယ်ကိုတရားကိုအာမထုတ်နိုင်ပဲနဲ့လူတွေနဲ့ရောနှောအကျွမ်းဝင်တဲ့အတွက်ကြောင့်မလို့ယဟန်တရားကျင့်ခြင်းအလုပ်တွေလင်ဟင်းရတဲ့သူဖြစ်တယ်ဒီတော့ကိလေသာကင်းစင်အောင်ကြင့်ကြံပွားများမယ်ဆိုရင်တော့ရွာ၌အကျွမ်းဝင်မှုမရှိတဲ့သူဖြစ်အောင်နေရမယ်။ဤသာသနာတော်မှာယဟန်ဟာလူတို့နဲ့မပေါင်းသင်ပဲနေတယ်။တကွနှစ်သက်ခြင်းမရှိဘူး။တကွစိုးရင်ခြင်းမရှိဘူး။လူတို့ချမ်းသာကြတော့လဲမချမ်းသာဘူး။လူတို့ဆင်းရဲကြတော့လဲမဆင်းရဲဘူး။ကိစ္စကြီးငယ်တို့ဖြစ်လာတဲ့အခါအဲ့ဒီကိစ္စကြီးငယ်တို့မှာကိုယ်တိုင်အားထုတ်ခြင်းကိုမရောက်ဘူး။ဤတို့လင်ရွာ၌အကျွမ်းဝင်မှုမရှိသူဖြစ်တယ်။ဒါဟာကိလေသာကင်းကွာအောင်ကြင်ကြံသူတို့နေနည်းပဲဖြစ်တယ်။နိဗ္ဗာန်ရောက်ဖို့ကိလေသာတွေကိုပယ်သတ်နိုင်ဖို့ဆိုရင်လူတွေနဲ့အကျွမ်းဝင်မှုမရှိရဘူးဆိုတဲ့သဘောဖြစ်ပါတယ်။ကာမရောမကင်းစိတ်တဲ့သူကဘယ်လိုပုဂ္ဂိုလ်မျိုးလဲ။ဒီလောကမှာအချို့သောသူဟာကာမရော၌စွဲမတ်မှုမကင်းဘူး၊လိုချင်မှုမကင်းဘူး။ခင်တွဲမှုမကင်းဘူးမွတ်သိမ့်မှုမကင်းဘူးပူလောင်မှုလည်းမကင်းဘူးတက်မတ်မှုလည်းမကင်းဘူးဒီလိုလူမျိုးကိုကာမရောမမကင်းစိတ်တဲ့သူလို့ခေါ်ရတယ်။ငါးပါးအာယုံကာမဂုဏ်တရားတွေနဲ့ပတ်သက်ပြီးတော့မတုံမလုံမနေနိုင်ဘူး။နှစ်သက်ပွဲအစင်းတွေမြင်တဲ့အခါနှစ်သက်ပွဲအသံနှစ်သက်ပွဲအနံ့နှစ်သက်ပွဲအရာသာနှစ်သက်ပွဲအထည်တွေအာယုံတွေနဲ့တွေ့တဲ့အခါအဲ့ဒီကာမရောမှာစွဲမှတ်သွားတယ်လိုချင်သွားတယ်ခင်တွယ်သွားတယ်မွတ်သိမ့်သွားတယ်ပူလောင်မှုတွေဖြစ်လာတယ်တက်မတ်မှုတွေဖြစ်လာမယ်ဆိုရင်ကာမရောကနေမကင်းစိတ်တဲ့သူဖြစ်တယ်မအေးချမ်းနိုင်ဘူးကာမရောမှာကင်းစိတ်တဲ့သူဖြစ်မှတရားကောင်းစွာကျင့်နိုင်၍ပယ်သင့်သောတရားကိုပယ်နိုင်ပြီးရသင့်သောတရားကိုရမှာဖြစ်တယ်ဒါကြောင့်ဒီလောကမှာအချို့သောသူကတော့ကာမရော၌စွဲမတ်မှုကင်းတယ်အစင်အသံအနံ့အရသာအထိတ်အတွေ့ကာမဂုဏ်အာယုံတွေနဲ့ထိတွေ့တဲ့အခါမှာလိုချင်မှုကင်းတယ်ခင်တွယ်မှုကင်းတယ်မွတ်သိမ့်မှုကင်းတယ်ပူလောင်မှုကင်းတယ်တက်မတ်မှုကင်းတယ်အမြဲသောတရားတွေသာဖြစ်ကြတယ်လို့အမြဲဆင်ခြင်နိုင်တဲ့အတွက်ကြောင့်အဲ့ဒီလိုပူလောင်မှုတွေတက်မတ်မှုတွေကင်းတဲ့ပုဂ္ဂိုလ်ကိုကာမရောမှကင်းစိတ်တဲ့သူလို့ခေါ်တယ်ဒီလိုပုဂ္ဂိုလ်မျိုးမှသာလျှင်အေးငြိမ်းရအမှန်မျက်နှာပံကိုမျက်မှောက်ပြုတ်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်။
နောက်တစ်ခါဝိဇင်းရဲကိုရှေ့သွားပြုတဲ့သူကဘယ်လိုပုဂ္ဂိုလ်မျိုးလဲဤလောကမှာအချို့သောသူအားအနာဂတ်ကာလ၌ဤသို့ရောက်ရှိသူဖြစ်ရပါလို့၏အနာဂတ်ကာလမှာဤသို့ခံစားမှုဝေဒနာရှိသူဖြစ်ရပါလို့၏ဤသို့မှတ်သားမှုတင်ညာရှိသူဖြစ်ရပါလို့၏အနာဂတ်ကာလမှာဤသို့ပြုပြင်မှုသင်္ခါရရှိသူဖြစ်ရပါလို့၏အနာဂတ်ကာလမှာဤသို့တိမှုဝိညာဉ်ရှိသူဖြစ်ရပါလို့၏လို့အဲ့ဒီလိုစိတ်မျိုးဖြစ်တယ်ဒီလိုပုဂ္ဂိုလ်မျိုးကိုဝတ်ကိုရှေ့သွားပြုတဲ့သူလို့ခေါ်ရတယ်လို့အရှင်မဂ္ဂစီမထေရမြတ်ရှင်းပြတယ်ဝိဇင်းရဲ့ပြတ်လို့ပါတယ်လို့ပြောမယ်ဆိုရင်တော့ဝတ်ကိုရှေ့သွားမပြုတဲ့သူဖြစ်ရမယ်ဤသာသနာတော်မှာအချို့သောသူဟာအနာဂတ်ကာလ၌ဤသို့ရောက်ရှိသူဖြစ်ရလို့ဤဆိုတဲ့အဲ့ဒီလိုစိတ်မျိုးမဖြစ်ဘူးအနာဂတ်ကာလမှာဤသို့ခံစားမှုဝေဒနာရှိသူဖြစ်ရလို့ဤလို့ဒီလိုစိတ်မျိုးမဖြစ်ဘူးအနာဂတ်ကာလမှာဤသို့မှတ်သားမှုတင်ညာရှိသူဖြစ်ရပါလို့ဤလို့လည်းစိတ်မဖြစ်ဘူးအနာဂတ်ကာလမှာဤသို့ပြုပြင်မှုသင်္ခါရရှိသူဖြစ်ရပါလို့ဤလို့စိတ်မဖြစ်ဘူးအနာဂတ်ကာလမှာဤသို့သိမှုဝိညာဉ်ရှိသူဖြစ်ရပါလို့ဤလို့စိတ်မဖြစ်ဘူးအနာဂတ်ကိုမှန်းပြီးတော့တောင့်တမှုမရှိဘူးခန္ဓာငါးပါးနဲ့ပတ်သက်ပြီးအနာဂတ်ကိုမျှော်ပြီးတောင့်တခြင်းမဖြစ်ဘူးအဲ့ဒီလိုမဖြစ်တဲ့ပုဂ္ဂိုလ်မျိုးကိုဝတ်ကိုရှေ့သွားမပြုတဲ့သူလို့ခေါ်ရတယ်ဒီလိုပုဂ္ဂိုလ်မျိုးမှငြိမ်းအေးဖို့အမှန်မျက်နှိပ်ပံရောက်အောင်ချင်ကြနိုင်တယ်ပြစ္ဆုတ်ပံမှာသာနေ၍တစ္ဆခပေါ်လာစေသောတရားတို့၏ဖြစ်မှုပြတ်မှုမမြဲမှုဆင်းရဲမှုအစိုးမရမှုတို့ကိုသာညာ၌ထင်ထင်သိမြင်လာအောင်ကြိုးစားနေတဲ့အတွက်ကြောင့်အနာဂတ်ကိုမျှော်ပြီးတော့မတောင့်တဘူးပြစ္ဆုတ်ပံမှာချုပ်ခြင်းသဘောတရားတွေကိုသာကြည်နေရင်းနဲ့နိရောဓဆိုတဲ့သဘောတရားကိုသာအာယုံညွတ်ပြီးတော့နေတဲ့သူဖြစ်တယ်။ဒါကြောင့်ဒီလိုပုဂ္ဂိုလ်မျိုးကိုဝိစင်းရဲကိုရှေ့သွားမပြုတဲ့သူလို့ခေါ်ရတယ်လို့အရှင်မဂ္ဂစီမထေရမြတ်ရှင်းပြတယ်။နောက်တစ်ခါအဘေတို့လင်လူတို့နဲ့ညင်ကုန်၍စကားပြောတတ်သူဖြစ်သည်နည်းတကြွယ်ဤလောကမှာအချို့သောသူဟာဤသို့သဘောရှိသောစကားမျိုးကိုပြောတတ်တယ်။သင်သည်ဤဓမ္မဝိနည်းကိုမသိဘူး။ငါကဒီဓမ္မဝိနည်းကိုသိတယ်။သင်ကတော့ဤဓမ္မဝိနည်းကိုဘလို့လို့သိနိုင်မှာလဲ။သင်မှာမှားသောအကျင့်ရှိသူဖြစ်နေတာကိုငါသည်မှန်သောအကျင့်ရှိသူဖြစ်တယ်။ရှေ့မှာဆိုတဲ့ဟာကိုနောက်မှာဆိုတယ်နောက်မှဆိုတဲ့တာကိုရှေ့မှဆိုတယ်။ငါရဲ့စကားကပြည့်ပြစ်တယ်။သင်ရဲ့စကားကမပြည့်ပြစ်ဘူး။သင်ဤကြာမြင့်စွာလေ့လာထားတဲ့စကားကသင်စီတို့ပြန်လှည့်ပြီးတည်ပြီး။သင်အယူ၌ရှိသောအပြစ်ကိုငါတင်ပြပြီး။သင်အရေးနှိမ်ပြီး။ငါတင်ပြသောအပြစ်မှလွတ်မြောက်ရန်ရှာချမ်းကြအောင်လို့သင်ကိုနှိမ်အပ်ပြီးစွမ်းနိုင်ရင်ဖြေအောင်လို့စသည်ဖြင့်တပါးသူကိုချုပ်ချယ်ပြောဆို၍ညှဉ်းခုံပြီးတော့နေတတ်တဲ့သူဖြစ်တယ်။အဲ့လိုလူမျိုးဟာလူတို့နဲ့ညင်ခုံ၍စကားကိုပြောတတ်တဲ့သူဖြစ်တယ်။ဒါပေမဲ့လူတို့နဲ့ညင်ခုံပြီးစကားမပြောတတ်တဲ့ပုဂ္ဂိုလ်ကဤသာသနာတော်မှာယဟန်ကအဲ့ဒီလိုစကားမျိုးကိုမပြောဘူး။ကိုသိတဲ့တရားနဲ့ကိုဘာသာကိုသာငြိမ်းအေးအောင်နေတယ်။လက်တွေ့အကျင့်နဲ့သာပြည့်စုံအောင်နေတယ်။သိထားသောတရားနဲ့ပတ်သက်၍တပါသူတို့ကိုလည်းနှိမ်ချခြင်းနှိပ်ကွပ်ခြင်းမလုပ်တတ်ဘူး။ငါကတလောက်သိတယ်၊နင်ကတလောက်မသိဘူးစသည်ဖြင့်မပြောတတ်ဘူး။ငါသိတဲ့လမ်းကမှန်တယ်၊နင်သိတဲ့လမ်းကမှားတယ်စသည်ဖြင့်လည်းမပြောတတ်ဘူး။ကိုတရားနဲ့ကိုအေးချမ်းစွာသာနေတတ်တဲ့သူဖြစ်တယ်၊ငင်းခုန်ခြင်းမရှိတော့ဘူး။ဒီလိုနဲ့အရှင်မဂ္ဂစီကတကြွယ်ဤသို့အထက်ကမှလာတဲ့မဟာကန္တိယပြဿနာမှာအငြင်းနေရအိမ်ကိုပယ်ပြီးယာယီအိမ်ဟူသောတရားမရှိတော့ယောနိုင်အကျွမ်းဝင်မှုတို့ကိုမပြုသောကာမတို့မှကင်းစိတ်သောဝတ်ကိုရှေ့သွားမပြုသောယဟန်သည်လူတို့နှင့်ညှင်းခုံ၍စကားပြောမှုကိုမပြုရလို့မြတ်စွာဘုရားအကျဉ်းဟောထားတော်မူတဲ့ဒီစကားရဲ့အကျေဖြစ်သောအနက်ကိုဤကဲ့သို့မှတ်ရတယ်လို့မိန့်ကြားလိုက်တော်တယ်။ဒီတော့ဒီဟာလိတိကနေတုတ်တံမှာလာတဲ့အတိုင်းပဲတုတ်တံကိုတည်တည်ချာချာနားလိုက်ရင်ယောဂီပုဂ္ဂိုလ်နေထိုင်ရမယ့်ဤကိုသွားပြီးတော့တွေ့တယ်အမြဲနေရာအိမ်လည်းပဲမရှိအောင်စူးစမ်းရတယ်။ယာယီအိမ်ဆိုတဲ့တရားမရှိသူဖြစ်အောင်လည်းစူးစမ်းရတယ်။အမြဲနေရာအိမ်မရှိဖို့ဆိုလို့ရှိရင်
ခန္ဓာ၅ပါးတို့နဲ့ပတ်သက်ပြီးအဲ့ဒီခန္ဓာတို့၌တက်မှတ်မှုနဲ့ဖွဲ့ဆက်နေသောဝိညာဉ်မျိုးမဖြစ်အောင်နေရတယ်။သိစိတ်သည်တက်မှတ်မှုနဲ့ဖွဲ့ဆက်နေတာမျိုးမဖြစ်အောင်နေရတယ်။ခန္ဓာတို့နဲ့ပတ်သက်တဲ့တက်မှတ်မှုဖြင့်ဖွဲ့ဆက်နေတဲ့စိတ်မျိုးမဖြစ်စေဘဲတက်မှတ်မှုကိုပယ်ထားတဲ့သူဖြစ်အောင်ကြိုးစားရမယ်။လိုချင်မှုဆွဲမှတ်မှုနှစ်သက်မှုတက်မှတ်မှုကဲ့ရောက်မှုဆွဲလမ်းမှုတို့ကိုအကျွမ်းမဲ့ပယ်နိုင်အောင်ကြိုးစားနေရမှာသူတော်ကောင်းတို့ရဲ့တရားလို့တွေ့ရတယ်။ဒီတော့မှအမြဲနေအိမ်မရှိတဲ့သူဖြစ်မယ်။နောက်တစ်ခါယာယီအိမ်ဆိုသောပြင်ပကအာယုံတွေနဲ့ပတ်သက်ပြီးတော့လေကိလေသာမပွားအောင်နေမယ်ဆိုရင်ယာယီအိမ်ဟူသောတရားမရှိတဲ့သူဖြစ်လိမ့်မယ်။နောက်ရွာမှာအကျွမ်းဝင်တဲ့သူမဖြစ်အောင်လည်းပဲကိုယ်တရားနဲ့ကိုပြည့်စုံအောင်ကြင်ကြံပြီးနေတဲ့အကြောင်းတွေ့ရမယ်။ကိုယ့်ရဲ့သီလအနှစ်ကိုယ့်ရဲ့သမာဓိအနှစ်ကိုယ့်ရဲ့ပညာအနှစ်တို့ကိုသာကြိုးစားပြီးတော့ဖြည့်ဆည်းနေတာဟာယောဂီပုဂ္ဂိုလ်ရဲ့တာဝန်လို့တွေ့ရတယ်။လူတွေနဲ့ရောနှောနေတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တရားလိဟင်းတယ်။တရားအားထုတ်မှုအလုပ်တွေလိဟင်းရတယ်။အဲ့ဒီလိုမဖြစ်အောင်ယွာနိုင်အကျွမ်းဝင်ခြင်းမရှိအောင်နေရမယ်လို့တွေ့ရတယ်။ကာမတရားတို့နဲ့ပတ်သက်၍လဲဆွဲမမှုကင်းပြီးတော့နေနိုင်ပါမှာကာမတို့မှာကင်းစိတ်သူဖြစ်မယ်အဲ့ဒီလိုကာမတို့မှာကင်းစိတ်သူဖြစ်အောင်လဲနေရမယ်လို့တွေ့ရတယ်ပြီးတော့ဝိစင်းရဲ့ကိုရှေ့သွားမပြုတ်တဲ့သူဖြစ်အောင်လဲပဲနေရမယ်အနာဂတ်ကိုမျှော်မှန်းတောက်တာပြီးတော့တောင်းဆိုနေတာမျိုးဆန္ဒရှိနေတာမျိုးတွေမရှိပဲပစ္စုပန်မှာသာမြင်ကာမြတိကာမြကြားကာမြဆိုတဲ့သဘောမျိုးနဲ့နေနိုင်အောင်ကြိုးစားရမယ်ပစ္စုပန်တရားတို့ရဲ့မမြဲခြင်းကိုမြင်နေအောင်သာစ조사ပြီးတော့နေရမယ်လို့တွေ့ရတယ်။လူတို့နဲ့လည်းငင်းခုံပြောဆိုခြင်းမရှိဘဲနဲ့ကိုတရားနဲ့ကိုငြိမ့်နေအောင်နေရမယ်လို့ယောဂီပုဂ္ဂိုလ်တို့နေသင့်တဲ့နည်းတွေကိုဤသုတ်တံမှာတွေ့ရတယ်။ဒါကြောင့်မလို့တရားနာသူပေါင်းသူတော်ကောင်းတို့သည်လည်းအင်းငင်ရာအမှန်မျက်နှာပံကိုရောက်နိုင်ဖို့အတွက်နေသင့်သောနေနည်းကျင့်သင်သောတရားတို့ကိုနေနိုင်ကျင့်နိုင်ကြကုန်၍အိပ်ပံမျက်မှောက်ပြုနိုင်ပါစေလို့ဆုတောင်းပေးပါရယ်အားလုံးဖရာရဲ့တရားရဲ့တန်ခါရဲ့မှာအေးချမ်းနိုင်ကြတော့သူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ။